ကျွန်တော်တို့ဒါကန်တာရပါတော့နော်ဒီမှာကန်တာလမ်းကြီးပါတော့ကန်တာလမ်းမင်းနာဒီကြောက်တော့ပါတော့ကန်တာရလမ်းတွေကကြောက်တော့ဘူးရင်းနှောက်ထုတ်ရောက်နေပါတယ်ဟုတ်ကဲ့ပါဒီမှာရင်းနှောက်တာကတော့ပြီးကန်ပါတော့ကျိန်မရှိလို့ဝါးနယ်လောက်ထားပါတယ်အစားတော့ဒါကန်တာစားပါတော့အဲဒီမှာဒီပါတာဒါရိုက်ဆိုရရပြီပြောရိုက်ဆိုထုတ်ရပါပြီဟုတ်ကဲ့ပါလိုက်ကြပါဦး ကနန်ဆိုင် cái bao đường là bu nữa là lâu một lát đã thôi ya吧你 ya吧你哎呀你来来你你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 你
我这么急。其实我看了，你那么急，你那么急啊，对吧？